ပါကစ္စတန်ဝန်ကြီးချုပ်ဟောင်းအီမရန်ခမ်းနဲ့၎င်းရဲ့တတိယမြောက်ဇနီးတို့ရဲ့လက်ထပ်ထိမ်းမြှောက်မှုဟာအစ္စလာမ်ဥပဒေအရတရားမဝင်ကြောင်းတရားရုံးကဖေဖော်ဝါရီ3ရက်မှာစီရင်ချက်ချခဲ့ပြီး၎င်းတို့ဇနီးမောင်နှံကိုထောင်ဒဏ်9နှစ်စီချမှတ်ခဲ့တယ်လို့ခမ်းမြက်ပါတီကပြောကြားခဲ့ပါတယ်။ခမ်းဟာနိုင်ငံတော်လွှတ်ဝဲချက်များပေါက်ကြားစေမှုနဲ့ထောင်ဒဏ်10နှစ်ဇနီးဖြစ်သူဘူရှရာဘီဘီနဲ့အတူအဂတိလိုက်စားမှုနဲ့ထောင်ဒဏ်14နှစ်ချမှတ်ခံခဲ့ရပြီးတဲ့နောက်အခုပြစ်ဒဏ်ဟာတတိယပတ်အတွင်းတတိယမြောက်ပြစ်ဒဏ်ချမှတ်ခံရမှုဖြစ်ပါတယ်။ခမ်းမှာ2018ကနေ2022ခုနှစ်အထိဝန်ကြီးချုပ်တာဝန်ထမ်းဆောင်ခဲ့ပေမဲ့ပါကစ္စတန်စစ်တပ်ရဲ့ထောက်ခံမှုကိုဆုံးရှုံးခဲ့ပြီးတဲ့နောက်လွှတ်တော်မှအယုံကြည်မရှိအစိုးမဲခွဲဆုံးဖြတ်မှုနဲ့ဖြုတ်ချခံခဲ့ရတာဖြစ်ပါတယ်။ခမ်းဟာပြစ်မှုပေါင်း200နီးပါးအတွက်တရားစွဲဆိုခံခဲ့ရပြီးအဲ့ဒီစွဲချက်တွေဟာစစ်တပ်ဦးဆောင်တဲ့အင်အားစုက၎င်းကိုဖေဖော်ဝါရီ6ရက်မှာပြစ်လုံးမဲ့ရွေးကောက်ပွဲမှာပါဝင်ရှင်ပြိုင်မှုကိုဟန်တားဖို့ဖြစ်တယ်လို့သိရပါတယ်။နောက်ဆုံးအကြိမ်ပြစ်ဒဏ်ချမှတ်မှုဟာအစ်ဒက်လို့လူသိများတဲ့အစ္စလာမစ်ဥပဒေနဲ့စီရင်ဆုံးဖြတ်ခဲ့တာဖြစ်ပါတယ်။ဒီဥပဒေအရခင်မုန်းကွယ်လွန်သွားတဲ့မုတ်ဆိုးမှဒါမှမဟုတ်ခင်မုန်းနဲ့ကွာရှင်းထားတဲ့အမျိုးသမီးတအုပ်အနေနဲ့၎င်းမှာကိုဝင်လွယ်ထားရခြင်းရှိမရှိနဲ့အဲ့ဒီတရေသားရဲ့ဖခင်ဟာဘသူဘဝဖြစ်ကြောင်းရှင်းလင်းတိကျစေဖို့သုံးလဆောင်ပြီးမှနောက်အိမ်နောက်ပြို့ဖို့ပြထန်းထားတာဖြစ်ပါတယ်။အဲ့နောက်တရားရုံးကဒီဥပဒေနဲ့ဝင်ကြီးချုပ်ဟောင်းခမ်းနဲ့ဘူရှရာဘီဘီတို့ရဲ့လက်ထက်ထိမ်းမြှောက်မှုကိုတရားမဝင်ကြောင်းကြေညာခဲ့ပြီးထောင်ဒဏ်9နှစ်စီချမှတ်ခဲ့တာဖြစ်တယ်လို့ခမ်းမြက် PDI ပါတီကအစီရင်ခံစာထုတ်ပြန်ခဲ့ပါတယ်။အခုလိုအရှက်ရပွဲအမှုအခင်းဟာယုတ်တိမရှိကြောင်းနိုင်ငံရေးရည်ရွယ်ချက်တွေနဲ့အခုဖြစ်စဉ်တွေအားလုံးဖြစ်နေကြောင်းခမ်းမြက်ရှင်နေကိုဟာအလီခမ်းကပြောပါတယ်။ကမ်ဟာရာဝယ်ပင်ဒီမြို့မှာအချင်းချခံထားရတာလက်ချေကြမြင့်ခဲ့ပြီးဖြစ်ပြီးဘီဘီဟာအခုသတင်းပတ်အတွင်းရဲတပ်ဖွဲ့ထံမှတွားရောက်အဖမ်းခံခဲ့ကအစ္စလာမဘတ်မြို့တော်ပြင်ပမှာရှိတဲ့၎င်းရဲ့နေအိမ်မှာထိန်းသိမ်းခံထားရပါတယ်။အချင်းပြတ်ခြားစားမှုဆွဲချက်တွေနဲ့အခုဖြစ်စဉ်တွေဟာကမ်ရဲ့ဂုံတိတ်ခါကိုမေးခွန်းတွေထွက်ပေါ်လာစေဖို့ကြိုးပမ်းတာဖြစ်ပါတယ်။ကမ်ရဲ့ကိုယောင်ကိုဝါကိုမှေးမြအောင်မလုပ်ဆောင်နိုင်တာကြောင့်သူတို့ဟာကမ်ကိုပြစ်မှတ်ထားနေကြတာပါလို့ကမ်ရဲ့နောက်ထပ်ရှေ့နေတအုပ်ဖြစ်သူရှာဘာဟက်ဒရစ်ဘီကAFP သတင်းဌာနကိုပြောကြားခဲ့ပါတယ်။ Imran Khan ဟာနိုင်ငံတော်လွှတ်ဝဲချက်ပေါက်ကြားစေမှုနဲ့ဆက်နွယ်တဲ့အမှုတစ်ခုနဲ့ဇန်နဝါရီ29ရက်မှာထောင်ဒဏ်10နှစ်ချမှတ်ခံခဲ့ရပြီးတဲ့နောက်တရက်အကြာမှာအာဂရိလိုက်စားမှုဆွဲချက်နဲ့ထောင်ဒဏ်14နှစ်ချမှတ်ခံထားရတာဖြစ်ပါတယ်။ Khan ရဲ့တန်တမန်ရေးရာလွှတ်ဝဲချက်ပေါက်ကြားစေမှုဟာပါကစ္စတန်နိုင်ငံကိုစေဝါရေးနိုင်ငံရေးနဲ့တန်တမန်ရေးအရာထိခိုက်နစ်နာစေကြောင်းဖေဖော်ဝါရီ1ရက်ကထုတ်ပြန်ခဲ့တဲ့တရားရုံးရဲ့စီရင်ချက်ချမှတ်မှုအသေးစိတ်မှတ်တမ်းမှာဖော်ပြခဲ့ပါတယ်။ဒါ့အပြင်အသက်82နှစ်အရွယ်ခမ်းဟာအမေရိကန်ဆိုင်ရာပါကစ္စတန်တန်အမတ်နဲ့ပါကစ္စတန်အစိုးရအကြားလွှတ်ဝဲအဆင့်သတ်မှတ်ထားတဲ့ဆက်သွယ်မှုတွေကိုမှားယွင်းစွာကင်တွယ်တာမှားယွင်းစွာအသုံးချတာတွေပြုလုပ်ခဲ့ပြီးလူသိရှင်ကြားပေါက်ကြားစေခဲ့ကြောင်းပြစ်မှုထင်ရှားတွေးရှိခဲ့တယ်လို့တရားရုံးဆုံးဖြတ်ချက်မှာဖော်ပြခဲ့ပါတယ်။